လမ်းတွေနဲ့ဝေးဝေးကရှာနော်ဒါကလေငါလေးဟဲ့ငါလေးအာဘူးရာကောင်းမငါမူးဖို့လဲခြံထားပါအိုးဝေးဝေးတင်ရလဲတူတူမူးဟဲ့မူးကြီးဝေးဝေးသွားမူးငါကျင်မှာလာမမူးနဲ့သိလားတကယ်တော့မလားသွားကြသွားကြမလေးချင်းတိတ်ချပြတယ်ကုကူလာဘာလို့ဖြစ်နေကြတယ်လို့ဘာဖြစ်လို့လဲဘာဖြစ်ရမှာလဲအိမ်ရှာမှာဖြစ်နေတယ်ဖြစ်နေကြဟဲ့ညီရတူလဲဟုတ်โอ้ตัวฉันเอาตังค์เงินมาอ๋อตังค์เงินฉันเอาไอ้ชิมาพัดลุยได้ป่ะลิอ้าวสู้ตัวแล้วแพ้ตัวแล้วแพ้อ๋อๆไอ้ตาลิโอ้โหดิมาญีก็บดุแล้วโหลเม้นเนี่ยลิพ่วยน่ะพ่วยเดี๋ยวเปลี่ยนลุเปลี่ยนลุอืมหอบดิพ่วยอย่าพ่วยเฮ้เป็นแล่แน่ลงน่ะแหละเป็นแล่แน่ลงน่ะแล่ขะเลยลิแล่ขะเลยหมอบุแล่ญูแล่ญูดีนี่ล่ะแล่ญูนี่แล่ญูนี่ดีนี่บ่าเนี่ยแหละเปลี่ยนแล่ญูนี่แล่ญูนี่มาทาเปลี่ยนลุตุ๊ตุ๊อ่ะယောက်ျားလေးတို့တောက်ကျင်တာလား main လေးတို့လှကျင်တာလားကွယ်ပြီ main ကလေးတို့တောက်ကျင်တာအချိုးမပြေတဲ့ဂျင်ထရိန်းတာတို့ကောင်းပါဖို့လေးသူကအဲ့လိုပဲဆရာရဲ့စိတ်ဆိုးတယ်နော်ဟိုအဆိုတူတူပဲ train ပြီးတော့ဆရာဘယ်လိုဆော့ရမှာလဲသင်ပေးဟုတ်ပြီတူတူဟမ်ပြောတယ်ရှိလို့ဟောခဏလေးเดี๋ยวหมอบูขนาดนี้หมออเยจิโลบางาပြောတယ်ရှိလို့ပါโอ้ခင်ဗျာလေကျွန်တော်အရေးကြီးကိစ္စရှိလို့မနေစမ်းပါဟောခင်ဗျာငါပြောတယ်ရှိလို့ပါဆိုကဲလိုရရင်ဆွဲမှာနော်โอเคไปเลยไปเลยมาจิ๋งหอมดิจิ๋งมาสวัสดีลุงปุ๊บิจิอ่ะกระซ้อมล่ะนี่บ่าวจิ๋งไม่ได้สิစိတ်ကမကောင်းဘူးနဲ့စဗျာဟာကဲကဲစားတဲ့စားတဲ့စားတဲ့ဟာစရီအောင်လေဒါလည်းခါပဲစားတဲ့စားတဲ့ထဲ့ပါမယ်အစ်စိတ်ရောကဲစားတဲ့ပြည်လူသေးဗျာစိတ်ကမကောင်းဘူးတိကောချစားထောင်းနော်ပြီးတော့ပြန်တော့ပြန်လာထဲ့အောင်နော်ဒီသူနေဟောတော့နှစ်စားရီလာရောကဲကဲထိုးရမယ်ထိုးရမယ်ကဲဟာမဖြစ်နေတော့ပွဲနိုင်မှာထိုးဆိုင်ရောရှင်နေလာရထိုးထိုးလိုက်ဘောကိုစင်ကိုထိုးလိုက်ခုနကပါသွားတယ်ပြန်ရအောင်ထိုးလိုက်ထိုးတာမနော်ဆက်ဆက်ပြန်ထိုးလိုက်အားလုံးပြန်ရအောင်နော်ထိုးလိုက်ပါရှင်နေတော့ကြောက်ပါလားဟာကဲမလားဆက်ဆက်ပြန်ထိုးလိုက်အားလုံးပြန်ရအောင်ဟုတ်ပါရှင်နေတော့ကြောက်ပါလားဟာကဲတိုင်းကြည့်လိုက်ရောက်ပြီတော့ပဲဆက်ပါလာရည်ရဲ့တရားမှမကျန်တော့ဟိုအဲကျူရီကျွန်တော်ဝီဒီနေလောက်ကြည့်ပါလားအာရှားပါလေအေးစေးပါကျူရီကလည်းလိုချင်လို့လေဘာလို့ရှော်လဲမသိဘူးနော်ဟိုကျူရီအဆင်ပြေတော့ပဲပြေးလိုက်ပါအင်းအဲ့ဆိုရင်နှစ်ပုံးယူလာနိုင်ရင်နော်အဆင်ပြေလားပြေးပါလေပါလာရင်ငါသိတဲ့ပုံပါရင်ဒါလည်းတော့ပတ်သေးဘူးဒါလည်းပြန်လိုက်လိုက်နိုင်လိမ့်မယ်โอเคအေးစေးရပါရဲ့နော်ရှားရဲ့အေးစေးပါဂျုံလိုက်အဲ့လိုပဲပြေးပြီးဂျုံလိုက်မယ်နော်ဂျုံလိုက်စမ်းပါဖေးတာအဲ့လိုပဲနော်လိုက်ရတယ်။ရက်စားရက်စားမလို့ချီးလိုက်ထိုးလိုက်ထိုးလိုက်ချီးလိုက်ထိုးလိုက်ချာလေးအစ်စိရဲ့ချိုးရဲ့ဟုတ်ရဲ့ဒီကောင်ရဲ့လိုရဲ့ဆွဲရမလို့ဒွေနာရဲ့မလိုရဲ့ဆွဲကောင်းလိုက်လားကျူရီစီရယူလေရော့အဲရော့ပါဘူးကျူရီရယ်ဟိုတောက်ထားရယ်လည်းများလာပြီဟိုကျွန်တော်ဒီကဲမကောင်းနဲ့တွေ့ပြန်ပြလိုက်တော့မယ်မပြန်မနဲ့ဟိုထူးထူးကလည်းရော့ယူယူပြန်ဆော့ပါအော်ရပါလေမဆော့တော့ပါဘူးတော်တော်လေးကုန်နေပြီတောက်ထားရယ်လေဟိုပိတ်ဆံမရှိရချားရယ်ဟိုရပါလေကျွန်တော်ပြန်ပြန်လိုက်ပါတော့မယ်ကျူရီဆော့ရင်တည်းရယ်ဆိုရင်လည်းဆက်ပြီးတော့နေနေကြလိုက်တယ်နော်အာထူးထူးကလည်းအခုမှဝိုင်းရအရှင်ကောင်းလို့ရှိပြီအောင်ဆော့ပါအောင်အဲတော်ပါပြီအရှင်ကောင်းတော့တော့ကျွန်တော်လော့ကုန်နေတာထပ်ပြီးတော့အဆုံးထိတာနေရင်လည်းရစရာရှိမှာမဟုတ်တော့ကျွန်တော်တော့ရမယ်လေနော်တော်လိုက်ပါမယ်ကျူဟုတ်ပြီသူတို့နောက်နေ့ဆုံးမယ်နော်ဆက်နေကုန်လို့ပြီတင်တင်
โอเคไปโอเคเชฟทีนี้อ่ะรอโอเคสนานเลยจะห้วยเนี่ยเว้ยเยอะนะตาเนาะโอเคทีนี้จะการลงว่าไม่ไปโอเคทีนี้เสร็จไปสรอกน้องนี่จะรู้สึกทับไปเชิงเลยมั้ยโอเคโอเคโอเคฮ่าต้นๆเย่มีต้นฮ่าต้นๆเฮ้ยต้นๆเฮ้ยต้นต้นอ๋อตอนตู้แค่ไหนมาบาเล่าเลยไม่ได้เลยเฮ้ยอาสุรเชษฐ์ขนาดไหนอ๋ออาตาแม่แม่เนี่ยเลยที่เอาแค่โม่ชุบเนี่ยอุลียอประมาณเลยอ๋อตู้แล้วแค่ไหนมาเว้ยตินแดงเนี่ยเอาไปซิงแก่รอหลุบอกแล้วอ๋อโอเคโอเคเฮ้ยขนาดไหนขนาดไหนทุทุเลยอ๋อทุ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 เยชุบนี่แหละตู้แค่ไหนมาพี่อ๋อพี่อ๋ออุลียอสร้างหน่อยหลุบอกแล้วโหโหเลยไม่เลยนี่ลูกอะล่ะนี่โอ้ช่วยไปแล้วดีโอขอลาล่ะงารุเฮ้ยเนี่ยทุกๆแค่เนี่ยโอ้บาตะหลุดอ่ะตั้วช่องมาเลยช่องน่ะไม่รู้ไม่รู้งาไอ้น่ะตะฉิโลตั้วล่ะไอ้มาแม่ๆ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 ไปไปไปเลยไม่รู้ไอ้มาดิแม่ๆอยู่ด้วยอ่ะแม่ๆอยู่ด้วยอ่ะแม่ๆเลยแม่ๆเลยงารุเดี๋ยวเดี๋ยวเสร็จโอ้ขึ้นมาเปียเลยเฮ้ยแช่บีแช่บีถั่วปีตั๋วบียังไม่ชิบยังไม่ชิกว่าบาเม้ๆนี่ตุ๊ดๆอ่ะถั่วปีแล้วบาเม้ๆอยู่มีไหนหลุบ่ติดอูเลยอูเลแล้วเยชูก้านะมากดลุ้มเนี่ยลุ้มเลยเยชูนี่ล่ะเออตุ๊วินล่ะล่ะฮะอะเนี่ยเม้ๆอ่ะเออตุ๊บาเมียวะโลเม้เลยวะเลยมาติมาไม่ติล่ะอูเลบาเปียเลยหลุบาเม้ๆอยู่เปียไม่ว่าอูบาบลาอยู่เปียไล่ดาบาบลาอยู่เมียวะใช่ป่ะโอ้บลาล่ะบลาดาเกยตั๋วหลุบ่ไม่เห็นจนเราเทน่ะแม่เลยเอ๊ะบาเจรุเลยเอออ๋อฉันน่ะฉันน่ะฉันติบาเลยตู้ตัวแหละอแท้เงินไล่ด่ามีดองเลยอ่ะเลยโหฉันก็ถึงတော့ไอ้หลอกเลยห่มไม่ไม่ทําหรอเอ๊ะบาดิပြောนี่อ่ะไม่ติงาบามูล่ะพี่จูรี่ก็ประสาทเล่บาล่ะช่าเลยเลยบลาหลุเซินเลยပြောทุรยุงน่ะยุงมาล่ะช่วยให้ฉันปล่อยหน่อยนะซะซุงไหนเยอะอ่ะทําไม่สนใจเลยพาดิจูรี่อ่ะชี้ท่าได้ดายอนีท่าอยู่ชูนี่กูนี่ประสาทเปลี่ยนมาจ้ะโหทุรบาเนาะအဆုကိုစိတ်ငါဘောင်းတော့အစီပြလာရှာရေရော့ဝင်ရောဝင်နေလိုက်ဗျာရော့လိုက်မယ်ဒီမျိုးဝင်နေလိုက်ကဲသွေးကြောင်လေးလိုတော့မရနော်ဟုတ်ပြီသွေးကြောင်ပြီးဖယ်နေလိုက်ရှာလို့ဘောင်းလေးဟုတ်ကဲ့တက်တယ်ဆက်ဖဲလိုက်ရောဆက်မယ်လေကတော့ကိုယ်လေးပဲကြည့်မယ်ဒီနေ့ကတော့ပြတ်သားပဲဟေးဆက်မယ်နော်ชาเรซวยบา
你好，助理啊，医生没走来吗？我是出边边的，助理你给来吗？哦，这边来着没？哦，你要去哪里？助理有地交的票给办了。就。其实呗，郭总，咱们骗他。老总，先别买。要不然 ，OK 呗。我的。嗯，这路变路数变对了。啊，变不路啊？嗯，变路在。变这样刚刚不行了，马上老李提电话来。哦，哦，妈，我来接，从那边要嘛，我提过来要嘛。哦，提过来。好，别生气了，别玩了，啊，到那边拿去提。给我这边呢。OK， 那我这边。你给啥嘞呀？哦，拄拄我嘞，表阿妈嘞安那吧哎，我他妈嘞哩，妈表路阿妈撇路，哦，表妹喏。哦，表啊。他妈嘞哩安那尼阿弟啦。哦，把给三婆嘞处理耶，哦，这还阿拉不离开你啊，表家是阿表啊。阿是表妹喏。OK OK。哦，姑嫂伊阿哩。好。哦，陪我呀，追路到你别的啦。哦，拄拄是阿爷们不善哟，拄拄是阿爷们不善哟。你要从西亚巴山路到你啊？哎呀哩，我拄拄就有点没那么面呢喏。OK OK。我谁来么送呢喏？哦，好，不要吧。不要，点没那么甜呢喏。不去了嘞。好哩，不要嘛咯，安那吧，拄拄耶。好。哦，拄拄就有比阿妹追的西亚么啦？好。哦，哎呀哩，哥说有就有啥贝贝路亚么啦？哦。朱莉，白衣裳棉来了，啥话嘞？哦，正好啊，提白衫哦，朱莉有贝贝，顾少有贝贝，朱莉有贝哩，朱莉顾少有贝子呢，所以正好顾少有贝哩办没？哦，朱朱谁没说呢？喏，啊，不说好呀，喂，谁来没信呢？喏，不是吧？哦，朱莉啊嘞，哎呀，阿哪里啊？哦，啥话嘞？啥话嘞？正好顾少有贝哩办没？阿叔，朱朱谁没说吧？不说。哦，阿叔你朱莉变来我们喏？嘿。别弄了啦！好，晓得他们家这边嘞。哦，朱丽阿丽，你那嘛问一下你是的咯。哦，初初那个啥阿丽嘞，朱丽放那嘛表咯，阿什么表咯，阿张路过来拿来的。哦，阿是朱丽表来做咩喏？好比好比好比，有啥用喏？好，阿刘，是，这边弄不了去哪里？好，爱面嘛，爱面嘛不错嘞。啊，拉路来，拉路嘛，我现在也是的爱面嘛。好，你那干的现在嘛不错嘞，我来帮你查嘞。就加他。妈咪阿路代表。爸妈咪阿来嘞。屋里养个妖怪啥哩？第一有下里头嘛，两把，我要么来骗里头，阿里阿里别嘛呢？那是没没用，上面屋里是也不上，哎哥，那多啦，你阿妈，阿里懂吧？冇好打，屋里阿嘞，好酒里阿面龙密码嘞，酒里面龙不老讲嘞，送伊哩，好买你阿老个，偏个讲吉生酸料，酒里阿面阿嘞，哎阿里吉生吉啥？屋里养个哪屋哩？可老得像上面，养个哪屋哪边？哎个，哎天也不上一个带过来啊！哈，都呗，哈，好了嘛，哎，路嘛也偏嘛吧，路嘛，路嘛吧嘞，你别拿我搞搞一番没的，对吗？带谁人哦？你那边龙爸爸搞的，你有个亏心大龙阿爸没的？我那边龙爸你嘛吧？没把握，没把握，我那边不上，哎，是哩，等于是老爸嘞，阿拉都带过来。哈，这等于我那边比的好。哈，对啦，这等于我那边把握嘞，这等于我那边修嘞。把腰拿来，阿里豆子，都呗。我那些不是一个南瓜的，都是呗。地面嘛的，地面拿的，都呗，爸妈了。啊啊！阿不嘞，啊，阿那个，我都哭嘛，来啥？啊！兄弟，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 哎，阿豆子阿皮，啊，阿豆，阿皮没拿到，哎，我来嘛，哎，阿皮阿皮，兄弟，哭嘛，兄弟，啊，你们拿走卡呗。阿叔阿狗嘛，努力嘛一波，阿怎么都有家里包呢？都夜里阿端不带手机阿里，阿电话线脱拉啦，这老有大票事呢，干嘛要这样弄死你啊？到底阿波出路有嘛让路？啊，有大票事呢，咋不都不要了？你嘞？哼，那你讲喏，出家教路辛苦，辛苦家里受骗没？阿拉表阿波，
အမွေတွေကိုပို့လို့ခြင်းနဲ့လောဘဇောတိုက်တဲ့စိတ်ကြောင့်ဖြစ်တာနေလေအမွေတွေကိုပို့လို့ခြင်းနဲ့စိတ်နဲ့တွေးတဲ့ကောင်မောင်နေတွဲတာနော်ဟာတော်သေးတာပေါ့မယူလို့နှုတ်မဆိုလေအကောင်မောင်ကယူလိုက်တော့နေအမွေတပင်းမှရှိမှာမဟုတ်အကုန်ပြောင်းသွားမှာတိလားဟာမမရေအဲ့လိုမပြောပါနဲ့ဟာလူလင်းဆိုတာဂျိုထွက်နေမှာမဟုတ်တာငါလည်းပဲသိမှာကျွန်တော်လည်းလူကောင်းတင်လို့တွဲမိတာပေါ့နေတော့ဘေးလူကောင်းမှလာမှာပေါ့တနေ့တနေ့ဒီဂိမ်းပဲဆော့နေနေ့နာမှာရှိတဲ့လူတွေအကုန်လုံးကလေဂိမ်းသမားနဲ့လောင်းကစားသမားတွေရွက်လာမှာပြောနေတယ်ညာဦးလေးအဲ့လိုမပြောပါနဲ့ဟာအဲ့နှစ်ခုကမတူဘူးဟာကျွန်တော်တို့ဂိမ်းသမားတွေလောင်းကစားသမားလို့မပြောနဲ့ကြိုက်ဘူးပြောမှာပဲတူတူပဲဟာကျောမာတော်တော်ရဲ့နော်အားနဲ့ပွားစီပွားစီနော်သူအားကြောင့်ပြောတာသူ့ရဲ့အိမ်လက်ခဲ့ပါလို့သူ့ရဲ့အိမ်မှာဆိုလို့ရှိရင်ဘာသာအကုန်လုံးကလေသူ့ရဲ့ကြည်ပဲမျိုးပဲကစားမလားစီးစင်ပဲကစားမလား open မယ်အဲ့ပြီသူရဲ့နင်းသာသူ့ကိုခေါ်သွားလို့ရတော့လေဒီရှာသမ ्या တွေအကုန်လုံးကုန်ပါမကြင်လဲဖတ်ဆွဲရမှာဟဲ့ခွဆွဲရလေဘာဖြစ်လဲသူတို့နဲ့သူခွဆွဲရတော့မရောက်တောင်ဖြစ်သွားသေးဘူးနော်သူနော်အော်ခွပဲဆွဲဆွဲလူပဲဆွဲဆွဲโอเคโอเคသူကကျမရဲ့ဥစားဆောင်ဆောင်တူလက်ထမှာမွေများရပါအေးပါပြောထားပါနော်ညီဝောင်းပြောထားဒီမှာနေ့လေကြမှာဘယ်လိုកောင်မျိုးနဲ့ရမလဲဆိုတော့ငါစောင့်ကြည့်နေမယ်အလဲကြိုက်မင်းရဲ့စတက်မယ်ကဲပါဦးလေးရဲ့သူရှာသမ ्या အကုန်လုံးကလေဂျိုဂျိုနေရွက်ပက်တွေကြီးပဲကောင်းမရတရားမှချိုးလည်းမပြေဘူးတမီးကအရင်ဆုံးအိမ်အောင်ပြုတ်ဖို့အတွက်ဦးစားပေးလိုက်တော့နော်ဟာအဲ့ဒါတော့လေဘယ်လိုတော့စုံပြလို့တော့မရဘူးလေဒါခတ်မသိလို့ဖြစ်တာပဲမားတဲ့ခါလဲမားမှာပေါ့လူမနေရာမှာမတွေ့သေးလို့ပါလူမနေရာမှာတွေ့သွားတော့သူအဆင်ပြေသွားမှာပဲဦးလေးကထင်တယ်ပေါ့ဟုတ်တမီးကတော့မထင်ပါဘူးငါလဲကြရင်ဘလို့အမိုက်စားအိမ်အောင်ဘက်ကိုခေါ်လာမယ်ဆိုတာစောင့်ကြည့်လိုက်괜ရှာပင်ညာပြင်းလေးမကိုတည်းတော့သာမထွက်ပါနဲ့ဖေးထားခဲ့တဲ့စီကံကမြန်ဆုံးတယောက်လက်ထက်မှာအမွေများရမှာလေချိန်ခွင်ရှာပင်ညာမကိုတည်းတော့သာမထွက်ပါနဲ့အော်ဘလုံးမောင်းမှမသိဘူးညမ်းမလားမင်းမှလည်းလမ်းသွားတာဖုန်းကြီးပဲကြည့်မနေလမ်းလေးပါလေးလည်းကြည့်သွားအောင်ဟုတ် sorry sorry ဒါနဲ့ဘာဖြစ်သွားသေးလဲအဆင်ပြေလားဘာမှတော့ဖြစ်ပါဘူးရုပ်တရက်ဆိုအရန်လန့်သွားတာပဲရှိရပါဟုတ်ကျေးဇူးပဲနော်ဟမ်တော့မထူးထူးစီတော့ဟာကိုရလေသူလောက်နှစ်ယောက်ကျွန်တော်တယောက်ပဲဗျာလေယောက်ျားလေးမိမိနလားဟာကျွန်တော်မသွားရဘူးမရအောင်လိုက်မယ်လာတကူတကူကပန်းနဲ့ငါ့ကိုယူအားခလာလာခာဒီနေလားမမတကူတကူငါ့ကိုယူအားဒီဟောမတကူတကူတကူဟဲ့လေမင်းပြောင်းပါဟမ်ဟမ်ဟဲ့လေမပြေးနဲ့ပြောင်းပါမပြေးနဲ့ခွေးရနေနေတော့ပြောပါခလေးဟာเฮ้ยกะลีแหละด่าอีกะลีล่ะจี้กองจี้มาอีกเนี่ยอืมกะลีหาว่าซูเดี๋ยวเจซูอ้ายเต็มมาแล้วบาเนี่ยตูรู้บ่รู้ลงมาแล้วถ้าเยสกันปู่ออกมาบ่อ๋อเมนๆๆเมนงารู้เปล่าได้ซินเนี่ยมาเยสกันทําไมซินบ่ป่าวเลยอ่ะเฮ้ยอ๋อบายล่ะย้อนน่ะแหละงาเมนๆไม่ติป่ะอ๋อเฮ้ยเปียวมาบ่เนี่ยงารู้เยสกันไม่ทวาจริงเนาะไอ้ท่านไม่ทันบ่ไปอ่ะนูอ่ะบายแหละลูกอ้ายไม่สนใจลูกกูเจอเราก็ง่าละอ่ะเปียหึเนกูอ้ากูลุกเปลี่ยนเลยนะตัวนี้นะโอ้ละซะซะรอฮะจ่ายยาบาดิเว้ยชิตุติมาเลยเนาะคุณน่ะตะคาติมพี่บิเลยชิตุก็ถีบว่ะเลยเนี่ยติฮะสุโอ้มะมาเราหลุดออกมาเลยมันหลุดหลุดออกมาซูลูกมันหลุดออกมาซูอ่ะแหละลูกကိုရေရနှလုံးသားတွေအပြိုလွတ်ထွက်သွားမှာဆိုလို့ပါဟာအော်ဘာပြောလဲတော့မသိဘူးရှစ်တော့ရဘူးဟေးမရောလို့မရောရှစ်တော့ရှစ်တော့ညီမဟိုနေ့ကကားတိုက်မိလို့ဖြစ်တယ်တယောက်မလားအော်เปลี่ยนด้วยเปลี่ยนมั้ยเนาะเตี่ยวได้ล่ะครับคณะถ่ายมั้ยเนาะครับ
ဒီတခါတော့ကို့ဘက်ကပဲအကူအညီတောင်းအောင်ပါပဲ။ကို့လမ်းလာရင်လည်းဖုန်းကပေါက်သွားပိတ်သွားလို့ဖုန်းလေးတစ်ခေါက်လောက်ပေးဆက်ပါလား။ဟုတ်ရပါတယ်။လောလေးတစ်ချက်ပါ။ပြတော့ပါဝါပိတ်သွားဆို။ကဲ။ဟိုကိုကွန်တက်ထဲမှာနာမည်ဘယ်လိုမှတ်လိုက်ရမလဲ။ဇမနာမည်ကတွန်းတော့မှာ။ဒီလိုတိတ်ကြောမတဲတဲ့ဖြစ်ကကျုပ်တို့တို့ကပေးတာခံနေရမယ့်ဦးလေးဆိုရာ။လူတတိမာလည်းမြစ်တာဆွဲအားကြောင့်ဖြစ်လာ။ तू तू ခေါ်တော့ချစ်အိမ်မများ။ဦးလေးကသင်သားချင်နာမည်။တူရဲ့ရင်ခွင်ကိုလာခဲ့ဒီတဲ့ချိန်ဝင်ရှာပညာပြေလေးမခုတ်ဒီတော့သာမထွက်ပါနဲ့ပေးထားခဲ့တဲ့စီကံကမြန်ဆုံးတယောက်ယူလက်ထက်မှာမွေများရမှာ रे ချိန်ဝင်ရှာပညာပြေလေးမခုတ်ဒီတော့သာမထွက်ပါနဲ့ပေးထားခဲ့တဲ့စီကံကမြန်ဆုံးတယောက်ယူလက်ထက်မှာမွေများရမှာ रे ချိန်ဝင်ရှာပညာဒီပန်းစီနဲ့ရင်ဝေးရကိုကြောစာပို့လိုက်တာလားဒါပေါ့ကွာတွန်းကြိုက်ကောကြိုက်ရလားကြိုက်ပါတယ်ပန်းလေးရလဲမွှေးနေရပဲပြီးတော့ဒီရေမွှေးရလဲတွန်းကြိုက်တဲ့ brand ပဲလေဟုတ်မားတို့ဟာတူတူနဲ့ဘုရားဘုထွက်သွားတယ်ဟမ်ကျွန်တော်တော့ပြောမသွားဘူးဩမင်းတို့များဘရုံးကများလူရသွင်းပြီးပြောဘူးလို့လဲထူးဆန်းနေလုံနေကွာတူတူကလဲဒါဒီတယောက်ကဩဟိုသူကကျွန်တော်ယူမဲ့ကောင်ပါလေနာမည်ကရွှေလတ်တာဟဲ့ဟုတ်ဟာဟုတ်လေဟုတ်လေအကြီးရဲ့ဘယ်တော့လို့ငါရွာပြန်တော့မယ်ဟဲ့ဘယ်လိုရွာပြန်မှာလို့ဘယ်လိုလုံးဟာငါဒီမှာဆက်နေရေးမင်းကောင်မကြောင့်ငါအသက်တိုးလိမ့်မယ်ဟာနော်အဲ့တော့ငါဆက်မနေတော့ဘူးဟာဒီကောင်မအိမ်မှာမရှိဘူးဆိုတော့မင်းငါရွာကိုဖုံးပြန်ဆက်ဒါပဲဟာဟုတ်လေအဲ့လိုလုံးမရဘူးလေကျွန်တော်တောင်းထားတော့လို့လားထားတယ်မရတော့ဘူးငါရွာပြန်တော့ဟုတ်လေတော်ပြီလုံးပါနဲ့ဟုတ်လေဟာဒုက္ခပဲဟုတ်လေဒီလိုတိတ်ကြောမတဲတဲ့ဖြစ်ကကျုပ်တို့ဒုက္ခပေးတာခံနေရမယ့်ဦးလေးဆိုရာလူတတိမာလည်းမြစ်တာဆွဲအားကြောင့်ဖြစ်လာ तू तू ခေါ်တော့ချစ်အိမ်မများဦးလေးကသင်သားချင်နာမယ် तू तू ရဲ့ရင်ခွင်ကိုလာခဲ့ဤတဲ့ချိန်ဝင်ရှာပညာပြေလေးမခုတ်ဒီတော့သာမထွက်ပါနဲ့ပေးထားခဲ့တဲ့စီကံကမြန်ဆုံးတယောက်ယူလက်ထက်မှာမွေများရမှာ रे ချိန်ဝင်ရှာပညာပြေလေးမခုတ်ဒီတော့သာမထွက်ပါနဲ့แกงกันเนี่ยซုံးเดียวอยู่เล็ดแท้มาหวยญายามาเด้ชิงควินชาเปญญาเพลินลิมโคจิดอดามาถั่วปานเน่เปิดทางให้ได้สีแกงกันเนี่ยซုံးเดียวอยู่เล็ดแท้มาหวยญายามาเด้ชิงควินชาเปญญาเพลินลิมโคจิดอดามาถั่วปานเน่เปิดทางให้ได้สีแกงกันเนี่ยซုံးเดียวอยู่เล็ดแท้มาหวยญายามาเด้တို့တွေ့ကြည့်တာရှိစက်ကြောင်လောက်ပေးပါဖုန်းနဲ့ချောင်းမီလဲရင်းနဲ့ညာဦးလေးကကိုင်းတွေ့အဖြေရှာတယ်ကျုပ်ကတော့မွေရီအမြန်လိုရဲစီစားချောင်းကြည့်လို့နဲ့မကသံပြန်လဲကြိုက်တာပွားစီပွားစီပြောနေတယ်ညာနေကုန်သူလာပါမှုရေးရလက်ထပ်ဖို့တွေ့တာရွာလဲရှာတော့ပြဿနာများသူသူဆိုဘောရာခေါ်လာရဲထူးထူးချင်နာချင်နာရဲချင်းဝင်ရှာပညာပြေလေးမခုတ်ဒီတော့သာမထွက်ပါနဲ့ပေးထားခဲ့တဲ့စီကံကမြန်ဆုံးတယောက်ယူလက်ထက်မှာအမွေများရမှာ रे ချင်းဝင်ရှာပညာပြေလေးမခုတ်ဒီတော့သာမထွက်ပါနဲ့ပေးထားခဲ့တဲ့စီ
ီကန်ကညံဆုံးတယောက်ကြီးလက်ထက်မှာအမွေညားရမှာလေဟာဒီလိုတိတ်ချောမတဲတဲ့ဖြစ်ကချုပ်တို့တို့ကပေးတာခံနေရမယ့်ဦးလေးဆိုရာလူတတိမာရမြစ်တာဆွဲအားချောင်းဖြစ်လာသူသူခေါ်တော့ချစ်အိမ်မများဦးလေးကစင်သာချင်နာမယ်သူတို့ရဲ့ရင်ခွင်ကိုလာခဲ့ဤတဲ့ချိန်ဝင်ရှာပညာပြည်လင်မခုတီတော်သားမထွက်ပါနဲ့ပေးထားခဲ့တဲ့စည်းကမ်းကညံဆုံးတယောက်ယူလက်ထက်မှာမွေများရမှာတဲ့ချိန်ဝင်ရှာပညာပြည်လင်မခုတီတော်သားမထွက်ပါနဲ့ပေးထားခဲ့တဲ့စည်းကမ်းကညံဆုံးတယောက်ယူလက်ထက်မှာမွေများရမှာတဲ့ချိန်ဝင်ရှာပညာပြည်လင်မခုတီတော်သားမထွက်ပါနဲ့တဲ့စီကံကမြန်ဆုံးတယောက်ယူလက်ထပ်မှာအမွေများရမှာတဲ့ချိန်ချင်းရှာပညာပြင်းနေမကိုတည်တော်သားမထွက်ပါနဲ့ပေးထားတဲ့စီကံကမြန်ဆုံးတယောက်ယူလက်ထပ်မှာအမွေများရမှာတဲ့